ကိုကိုကျွန်းထောင်ပြေးကြီးတနင်္ဂနွေနေ့သည်ထောင်ပေးရဖြစ်သည်အကျဉ်းသားများသည်ထိုနေ့တွင်အလုံးမရှိကြတနင်္ဂနွေနေ့သာမဟုတ်ပါအကျဉ်းသားများမှာစနေနေ့ကပင်နေ့တဝက်အားကြ၍တနင်္ဂနွေနေ့တပတ်တွင်တနေ့နှင့်နေ့တဝက်အားလက်ခွင့်ရကြလေသည်ဤကရှေးရခင်အင်္ဂလိပ်ခေတ်ကထက်အခွင့်ရေးပိုရာခြင်းဖြစ်၏ရှေးခေတ်ကတနင်္ဂနွေတနေ့သာအားလက်ခွင့်ရှိကြသည်အကျဉ်းသားတို့မှစနေနေ့နေ့လယ်၁၇နာရီအလုတ်ခွင်မှဖြုတ်လိုက်သည်နှင့်တပြိုင်နက်တောက်ကြနေ့ကျောင်းဆင်းရသောကျောင်းသားတငယ်ချင်းများကဲ့သို့ဥမျိုးနေကြလေသည်အလုတ်ရက်များတွင်သူတို့သည်နနက်၇နာရီအလုတ်ဆင်းပြီးနနက်၁၀နာရီတွင်အလုတ်ဖြုတ်လျက်ထမင်းစားအမောပန်းဖြည့်ရန်၂နာရီနားခွင့်ရကြ၏၁၂နာရီထိုးလျင်တဖန်အလုတ်ဆင်းရပြန်သည်အလုတ်ယုံတွင်ညနေပိုင်း၌၄နာရီလောက်ရသည်ညနေ၄နာရီတွင်အလုတ်ယုံပိတ်တော်သည်တို့နှင့်နနက်၃နာရီနှင့်ညနေ၄နာရီပေါင်းတစ်နေ့လျှင်၇နာရီသာလောက်ကြရသည်တို့ရာတွင်စနေနေ့၌မူနနက်၇နာရီအချိန်အလုတ်စလောက်ရပြီး၁၇နာရီတွင်အလုတ်မှဆင်းကြရ၏အလုတ်ဆင်းပြီးနောက်သူတို့သည်အားလက်ခွင့်ရကြလေတော်သည်နနက်မိုးလင်းလျှင်တနင်္ဂနွေဖြစ်၍စနေနေ့ညစိတ်ပျော်လက်ပျော်ရှိကြလေ၏အကျဉ်းသားများသည်စနေနေ့အလုတ်ကဆင်းပြီးထမင်းဟင်းစားတောက်ပြီးသည်နှင့်အလုတ်မရှိတော်၍ခင်မင်သူအချင်းချင်းစကားဝိုင်းပြောခြင်းချင်းလုံးကစားခြင်းစဖက်ချင်းများဖြင့်အချိန်ကုန်ကြလေသည်ချင်းလုံးကစားရန်အစိုးရကချင်းလုံးထုတ်ပေးထား၏စဖက်ရန်လေထောင်တွင်း၌စာကြီးတိုင်းရှိလျာမိမိအလိုရှိရာစာအုပ်များကိုသဆိုင်ရာထောင်မူထံမှငားယူဖတ်နိုင်ကြလေသည်တခါတရံထောင်ပိုင်ထောင်မူကြီးတို့ကဟောပြောပွဲများကျင်းပပြီးထောင်တွင်စီကန်းသေးဝေးတိတင့်တည့်ရသောထောင်ဥပဒေဥပမာစုရက်ရော့ရက်ရရှိပုံနှင့်အခြားဗဟုသုတဖြစ်ဖွယ်များကိုဟောပြောပြသခြင်းလည်းရှိလေသည်ယခုခေတ်ထောင်များမှာအစိုးရအတွက်ဝင်ငွေလုပ်ငန်းကိုအဓိကမထားတော့ပေအကျဉ်းသားများအကျိုးရှိစေရန်ပြုတ်ပြင်းရေးလုပ်ငန်းများကိုသာဦးစားပေးထားရကအုပ်ချုပ်သူများကစက်မှုလက်မှုပညာသင်ပေးခြင်းစာမတက်သူကိုစာတက်အောင်ပြုလုပ်ပေးခြင်းဘာသာရေးကိုစိတ်ဝင်စားအောင်ဖုန်ကြီးတန်ကားရောများမှန်မှန်ပင့်ဖိတ်ပေးခြင်းအစရှိသည့်များကိုလောက်ကင်လျက်ရှိရာအကျဉ်းသားနှင့်ထောင်မူထောင်ပိုင်တို့မှရှေးခေတ်ဟောင်းကားနှင့်မတူတော့ဘဲရင်းနှီးခင်မင်လာကြကဆရာတပည့်အဖြစ်ဆက်ဆံရေးပြည့်ပြည့်လာကြလေသည်တို့နှင့်အလုံးမရှိသောအချိန်များတွင်ထောင်ရာရှိနှင့်အကျဉ်းသားများတို့သည်ရီလာမော်လာပြောဆိုလျက်ရှိကြ၏ထောင်မူကြီးရွှေမောင်သည်စနေနေ့ညနေပိုင်းတွင်ထောင်၏လုံခြုံရေးစီကံတေဝရေးအတွက်ထောင်တွင်းသို့တပတ်လှည့်လေစစ်ဆေးစဉ်လူသစ်ခေါ်ထောင်ကြခါစလူများအိတ်ထောင်တစ်ခုသို့ရောက်သွားရာအကျဉ်းသားအချို့တဟားဟားရေကပွဲကြနေသည်ကိုခလန်းလှမ်းမှမြင်ရသဖြင့်သူသည်အတော်သဘောကျစွာလှမ်းကြည့်မိ။ဥရွှေမောင်သည်သဘောကျခြင်းမှာအကျဉ်းသားများလွတ်လွတ်လပ်လပ်ငေးမှိုင်စိတ်ညစ်ခြင်းမရှိဘဲရွှင်လန်းနေကြသည်ကိုသဘောကျခြင်းဖြစ်၏။သူ၏သဘောမှာအကျဉ်းထောင်သည်ဒုက္ခဘုံကြီးမှန်၏။တို့ရာတွင်ဖြစ်ပြီးသည့်ကိစ္စကိုတွေးမနေစေလိုမိကိုမလောင်ခင်ကတာလောင်ပြီးမှတွေးနေ၍ဆုံးရှုံးမှုပြန်ရမည်မဟုတ်။ထို့အတူရာဇဝဲမှုကိုမဖြစ်မီစင်ကျင်ကြမှား၍ဖြစ်မိကမှမျက်ရည်ဆက်လက်နှင့်မကြည့်လို့လုံရဲခံရဲထောင်ကျနေသည့်ကာလအတွင်းမိမိကိုယ်ကိုပြုပြင်မိတ်ဆွေပေါ်အောင်လှုပ်သွားဒါကိုသာသူကဟောပြောတတ်သည်ဥရွှေမောင်သည်သူ၏လူများပျော့ပျော့ရွှင်ရွှင်နေကြသည်ကိုသဘောကျကသူတို့ဘက်သို့ခြေဦးလှည့်လိုက်လေသည်ထိုအခါသူတို့သည်ထောင်မူကြီးလာနေသည်ကိုမြင်ရ၍ကာရဝတရားရှေ့ထားကရီမောချင်းကိုရက်ပြစ်လျက်တိတ်ဆိတ်ပြီးငြိမ်ငြိမ်လေးထိုင်နေကြလေသည်ကဲလွတ်လွတ်လပ်လပ်နေကြပါဘာရီပြောပြီးပွဲကြနေကြတာလေဥရွှေမောင်ကအနေချောင်သွားအောင်စကားဆလိုက်သည်ဘာမှမဟုတ်ပါဘူးဆရာပြူနောင်ကြီးထောင်ကြလာလို့တရေမင်းရီနေကြတာပါအကျဉ်းသားလူဟောင်းကြီးတူကပြုံပြုံကလေးပြောလိုက်ထောင်မူကြီးသည်ပြူနောင်ဆို၍သူ၏ပါဇက်မှဟေခနဲဖြစ်သွားလေသည်အเจ้าမှာပြူးနောင်ဟုသောအမည်နာမသည်ထောင်မူကြီးတည်ထားသောနာမည်ဖြစ်၍
别别闹了吧。汤姆鸡没来连门别闹速度的。刚我与太尼亚妈没得给他个得批来呢老尼亚汤姆鸡个暗恶汉平。没呗。那边不拉哈呼奥拉亚啊见大面的娃娃撇大家里的。啊叫妈汤姆鸡的。一别闹啊英格雷克这边去嘛杀月。阿金超级马嘎汤队内正不正常皮。嘿嘿要拉边没事啊是啊那就能那里前他的路没事啊别的别的啊嘿嘿。别闹啊老边呀这娃娃是家边的。别闹呀啊再越来套拉吧呗。没也是个啊都你给家的路好你嘞得空家呗。没得得得是吧啦他那没平啥子啦。好嘅，奶奶爸爸咯，老弟嘞。哈，妹呢？老妹老，奶奶爸爸么老板呢？娘娘老瓜，啊，见大娘的，这娃娃一家变的。汤姆记得，表娘陪么变队伍所愿，先去个表娘家，走路面表表变的。第六八卦，多几遍看中个，得看婆阿个汤姆撇来嘞，汤姆掉下，爸爸个对表情咯。哎妈格里我拉过格里瑞汤内可拉比啊见大瑞天看他啦格里瑞个嘞等我嘞啊高瑞苏罗比如那个没站在那人嘞格里瑞陪你那是追他啦格里瑞汤内要得苏哎公家呗那么提汤姆个地段路过路多不来的啊见大面路的汤姆鸡表表的个都不加油大哈哈骗你家的给啊苦没汤内嘛把苹果杀了苏珊汤姆鸡无血盲的三米边的。嘿嘿大若西亚的苹果汤西用的苹子也当米包那么七月八公那么啊见大瑞的娃娃一家边的。没爱呗啊哭把母了。大内没那么多天吧耶体内鸡打来的嘿嘿。啊母嘎若没鸡姐吧不暖母吧西亚。嘿暖过没把路路嘞嘿嘿哭啦吧爱地路路吧没有啥暖木素肉暖过没个把路的路路啊见大面的娃娃是家边的暖过木个季节然后吧呜得得不来个衰退啦吧他那不来个猛男呢不来了个脱皮啦今朝来汤家哟不来了就打吧呗嘿嘿啊见大面的娃娃是家边的明个咯没骗你姐老么哩啊现在看中个哩哎妈比这么一把人手臂哎莫个变身得着这种帅气来给啦套着你嫁吧过啦啊见大面的汤姆鸡呢都以这边好没得路追没把么啦手的谁好能骗面呢啊乱带你家的个家呀到见大面一么送骗你家的底下几张表面书为出这部刚刚压的过汤姆鸡个都能把这高高来压到啊见到这边啊表来压托见到个好事啊汤的要瑞路瑞哈都若三里被表压么啦买的被表压么啦好好路的个嘞哥哥就汤个边来边故意脱别的路吧啊多突然路瑞托都表表嘛汤姆鸡嘛哥哥就汤别的啊因此汤嘛表雪米收到三个也是他叫特地压多少的都念都的汤鸡表比如那啊是个垃圾片个但其间展览呢啊见到汤都切烂来来的因此汤嘛表雪拉到啊见到的其间机这个个呢太尼亚嘛他来个汤崩山一带没得也来于无雪毛个给啥么是吧不太马太马虎表比都啊格拉太德龙表演啊你是啊见到的啊烂表来意汤姆鸡的汤别都啊喵喵个将对普渡撇的这车汤对嘛你啊车汤姑跑越来高这车个汤别嘛啊老老人啊上岸来转穿别越来高这车个也大了嘛撇死各个跑越撇死别都啊喵喵西个呀来高姆喵嘛撇有撇死撇越突然的没好家呗汤姆鸡的谢克个格布里就嘛啊见到这屋这里别开叫加开不的托都面边上一部嘛格布里就能路来说
ထောင်ပြင်၌နေထိုင်စားသောက်ရခြင်းကြောင့်ပြေးနိုင်ခဲ့ဟန်ရှိသည်ဟုယူဆမိ၏။တဖန်တထောင်900လေးဆယ်ချောက်ခုနှစ်တွင်မန္တလေးထောင်မှအကျဉ်းသားပေါင်း200မြောက်ကိုတီးတန့်သင်္ဘောနှင့်မြောင်းမြထောင်သို့ပြောင်းရွှေ့စဉ်ကဟင်္ဒရာခရိုင်အကောက်တောင်ခေါ်သောနေရာအရောက်အစုလိုက်အပြုံလိုက်ထွက်ပြေးကြသည်ဟုကြားလိုက်ရသည်။တို့ရရင်သူသည်ကိုကိုကျွန်းကပြေးနိုင်ခဲ့သောအကျဉ်းသားကိုလူထုကို အထပ်ဖော်ပြခဲ့သောအမှုများထက်စိတ်ဝင်စားခြင်းမှာကိုကိုကျွန်းထောင်သည်ဖွင့်ကားသာရှိသေးခြင်းအကျဉ်းသားများနှင့်ကပ်ပလီကျွန်းကဲ့သို့မိမိဘာသာလွတ်လပ်စွာရှာစားနေရသည်မဟုတ်ပေ။ထောင်တွင်အဆောင်အရှောက်မျက်စိအောက်မှထွက်ပြေးခြင်းအပြောကျေသောပင်လေကြီးကိုကူးလျက်စွန့်စွန့်စားစားကြံစီရခြင်းအဆရှိသည်တို့ကိုတွေးကသူသည်စိတ်မဝင်စားဘဲမနေနိုင်တော့ပေ။ဒို့နှင့်သူသည် မေးစံကြည့်လို့၍ကလထိုင်တလုံးကိုပင်တောင်းယူကကြကြနနထိုင်လျက်ထိုကျင်းသားလေးအားသဘောကျစွာမေးမြန်းနေရာအကျဉ်းသားများစွာတို့ကထောက်မှုကြီးနှင့်အကျဉ်းသားတို့အခြေအချမေးပြောနေပုံကိုထောင်ကြီးပြောပြူနောင်အပါအဝင်နားထောင်နေကြလေသတည်း။ကျွန်တော်ဇာတိကတွင်တေးကွန်းချံကုန်းသားပါဆရာ။2900ဖေဖော်ဝါရီလ14ရက်နေ့ကရာဇသက်ပုံမှ390ကိုဇံကတပြားမှုနှင့် ဟန်တာရီတတိယရာဘတ်120ရုံးကထောင်တန်း၄နှစ်နဲ့ကျင်းတန်း20အပြစ်ပေးခံရပြီးအင်းစိန်ထောင်ကြီးကိုပို့လိုက်ပါရယ်။ကျွန်တော်အယူခံပါသေးတယ်မရဘူးဆရာ။အင်းအင်းနို့အမှုကမမှန်ဘူးလား။အမှုတော့အမှန်ပါပဲ။အော်အော်အမှုမှန်တာတော့အယူခံရှုံးရသေးတယ်။ကန်ဆိုးတာပေါ့ကွာဟဲ့ဟဲ့ကဲစက်ဆူစမ်းပါဦး။ထောင်မှုကြီးကမေးမြန်း၍ဆက်ပြောပြန်သည်။ ကျွန်တော်နာမည်ကမောင်တင်ဖေပါရစ်ဆရာ။အသက်ကတော့32ရှိပါပြီ။ကျွန်တော်ထောင်ကြပြီးတင်မကြပါဘူး။အင်္ဂလိပ်လိုဆက်ရှိရဲ့3လတထောင်960ခုနှစ်မှာတခြားအကျဉ်းသားတွေနဲ့ကိုကိုကျွန်းထောင်ကိုပြောင်းလိုက်တာပါပဲ။ကျွန်တော်ကိုပြောင်းတဲ့အပတ်ကတတိယပတ်လို့ပြောကြတယ်။ပထမအပတ်အကျဉ်းသား60လောက်နဲ့ဒုတိယတုတ်လူတရာလောက်ကိုကျွန်းမာရင်တွေ့ပါတယ်။ဒါပေမဲ့ကျွန်တော်တို့လည်းရောက်ရော ကျွန်တော်စီးလာတဲ့သင်္ဘောနဲ့ပဲပထမတော့လူ600ယောက်ကိုပြန်ပို့လိုက်တယ်။ကျွန်တော်တို့သွားရတဲ့အပတ်မှာအကျဉ်းသားကတရာပုံမှန်ငါအကျဉ်းသားကတရာဘောင်း200ရှိတယ်လို့ပြောကြတယ်။သင်္ဘောဝန်တွေလိုက်ရတာဘယ်ရောက်လို့ဘယ်ပေါက်မှန်းတော့မသိပါဘူး။ရန်ကုန်ကနေမနက်9နာရီထွက်တာတညအိပ်ပြီးမိုးလင်းမှရောက်တော့တယ်။လှိုင်းမှုလိုက်တာလေအလွန်ပဲ။မောင်တင်ဖေသည်စကားပြောတော်တော်ညက်သည်။သူ၏အမူအရာမှာ တိမ်မွေးပုံပေါ်နေသည်။ထောင်မှုကြီးသည်မောင်တင်ဖေအားသူ၏ဥပဒေရုံနှင့်ပြောဟန်ဆိုဟန်ကိုအကဲခတ်ရင်းဆက်လက်နားထောင်နေ၏။ဒါနှင့်ကျွန်တော်တို့ထောင်ချေခံစခန်းကိုရောက်ပြီးဆက်ရက်လောက်ပဲနေရတယ်။လေရင်ကွင်းလုတဲ့ဘက်ကိုပို့လိုက်တာပါပဲ။လေရင်ကွင်းကခွန်နမိုင်လောက်ဝေးပါတယ်။ဒီနေရာကိုရွာမလို့လဲခေါ်ပါတယ်။ဖုန်ကြီးကြောင့်နဲ့ဇေရီကလေးတစုလဲရှိတယ်။ဒီနေရာကိုရွာမခေါ်ကြတာက
အစိုးရကတင်ပြီးတဲ့နောက်မြေကြီးရှင်းဌာနကိုပထမဖွင့်တာနဲ့အစိုးရအလုံသမားတွေအတွက်ရွာတည်ပေးခဲ့တယ်လို့ပြောသံကြားရပါတယ်။ကျွန်တော်တို့ရောက်သွားတော့မရှိတော့ပါဘူး။လူများများရှိတာကတော့ထောင်ချေခံစခန်းဘက်မှာပဲများတော့တယ်။မင်းတို့ဟိုဘက်ရောက်သွားတော့ဘာလို့ကိုအဓိကလောက်ရသလဲ။တို့ထောင်ကြီးတွေထပ်တော့ပြောစရာကောင်းမှာပေါ့။ဟုတ်လား။ထောင်မူကြီးကဝင်မေးလိုက်လေသည်။မောင်တင်ဖေးသည်ညင်သာစွာရီလိုက်သည်။သူ၏ရီပုံမှာမချိသွားဖျက်ပုံဟုထောင်မူကြီးကထင်မိသည်။မောင်တင်ဖေး၏ရီပုံနောက်တွင်ပုံကွယ်နေသောအကြောင်းများရှိတန်ရသည်ဟုခံမှန်းရသည်။မောင်တင်ဖေးသည်သူ့အားအရာရှိတဦးကမေးနေသည်ကိုသိလေသည်။သိ၍လည်းသူသည်စကားကိုအမှားမပေါင်သို့မဟုတ်အပြစ်ကင်းအောင်ကြွေးရှောင်ပြီးစကားပြောနေသည်ဟုထောင်မူကြီးကယူဆနေသည်။တို့နှင့်ထောင်မူကြီးဥရွှေမောင်ကလွတ်လပ်စွာပြောရန်နှင့်မိမိစိတ်တွင်ရှိသမျှအံထုတ်ရန်တိုက်တွန်းလိုက်၍နားထောင်နေသောအကျဉ်းသားများတို့သည်ထောင်မူကြီးအားမျက်လုံးပြူးကြောင်ကြောင်နှင့်ကြည့်ပစ်လိုက်ကြသည်ထို့နောက်သူသည်သူ၏ပြောလက်ဆကိုဆက်တော်သည်လင်းပြန်စခန်းမှာကြောက်တုံးတွေကောက်ရပါရဲ့ဆရာအလုတ်ကလည်းအချိန်ရလို့မဟုတ်ပါဘူးည10နာရီ17နာရီအထိလှုပ်ချင်လှုပ်ရတယ်မိုးလင်းဝါလဲစင်းကျင်စင်းရရဲ့တိတ်ပင်ပန်းတာပဲဟင်ဘလို့တော့ဟာ
အလောက်ကိုညာကြီးမင်းကြီးတောင်လောက်ရသလားထောင်မူးကြီးကတစ်ချက်ဝင်လာ၏ဟုတ်ပါရဲ့ဆရာအလောက်ကသိပ္ပံမန်းတာပဲဒါပေမဲ့အကြောင်းတော့ရှိပါရဲ့လေရင်ကွင်းကကန်းနာရင်ကတ်နေတယ်ကြောက်ကရေရဲရင်ရှိတော့ပင်လေဒီရေကိုကြည့်ပြီးဆင်းရတာကိုကျွန်တော်တို့လူပေါင်း100လောက်ကောက်တာမနေပါဘူးပင်ပန်းတာကတော့ထားပါတော့ဆရာဆိုတာကမောင်တင်ဖေသည်ထောင်မူးကြီးမျက်နာကိုမောကြီးကပြောရကောင်းနှုန်းနှုန်း မပြောရကောင်းနှုန်းနှုန်းလုံနေပြန်သည်တို့နှင့်ထောင်မူးကြီးသည်မောင်တင်ဖေအားသူပြောလိုသည်ကိုပြောချလိုက်ရန်အားပေးလိုက်၏အဲ့ဒီလေရင်ကွင်းဘက်မှထောင်မူးတယောက်နှင့်ဝါရာအနေချင်းရဲ့ပလိတ်ကသုံးလေးယောက်ရဲ့စစ်ဘိုတယောက်နှင့်စစ်သားကသုံးဆယ်လောက်ရှိတယ်အလုပ်ကိုကြက်မက်ခိုင်းတာကစစ်သားတွေပါပဲအော်အော်နို့ထောင်မူးတွေကရောဘာလုပ်ရသလဲသူတို့ကသူတို့တော့ဘဲနေလဲထောင်မူးတွေကတော့ မယားပြောရပိုနေတာပါဆရာသူတို့ကလူစိတ်ယုံလောက်ပါပဲနောက်တစ်ခုရှိတာကကျွန်တော်တို့ပြည်မထောင်ကလိုက်လာတော့ကကျွန်တော်တို့ဟာပင်ပန်းသလောက်စုမှတ်ရော့ရက်ရကြမယ်ထင်ကြတယ်ကိုကိုကျွန်းရောက်တော့ပြည်မထောင်တွေမှာလို့ကိုရထားတဲ့စုရက်တီးကြရတာမဟုတ်ပါဘူးထောင်မူးတွေမေးပြန်တော့လေတောင်လိုလိုမြောက်လိုလိုနဲ့အားရှိစရာမကြရပါဘူးဒါနဲ့ဆရာကြီးဟဲ့ဟဲ့လူတွေစိတ်ပြက်ပြက်လာကြရောပင်ပင်မမလောက်ရတာကလေ ဆယ်လာတော့ကြုံမှာကိုအင်းစိုးစမ်းဒီတော့မင်းတို့ပြေးမဲ့စခန်းကိုစိတ်ကူးလာကြတယ်ဆိုပါတော့ကဲလှုပ်ဆန်းလှုပ်ဆန်းအစီတစ်ထပ်အသားတစ်ထပ်ကြားရအောင်ဟေ့ထောင်မူးကြီးကထောက်လိုက်ရအကျဉ်းသားများနဲ့ကာယံကန်ရှင်မအုံးခနဲ့ရီလိုက်ကြ၏ဟုတ်ကဲ့ဆရာမတက်နိုင်တော့ပဲကိုအေးနောက်တစ်ခုကလေကျွန်တော်တို့ကိုလေရင်ကွင်းပို့လိုက်တော့ဒီလိုပဲလူလဲပေးမယ်တတုပ်ပြီးတတုပ်လှုပ်ပြီ
ပဲတဲ့အပြင်နောက်ထပ်တစ်နှစ်တောင်လောက်ရမယ်မင်းတို့တည်တောင်ဒုလကမလွတ်ပါဘူးလို့ဒါချင်းချင်းတန်ကိုကြားရတော့ကဲတလောက်တောင်စိတ်မချမ်းသာမှဘဲနဲ့လေဟေ့ဆိုပြီးကျွန်တော်နဲ့ရဲရွှေဆိုတဲ့အကောင်တိုင်ပင်ကြတာပါပဲဟုတ်ပြီဒါစွန်စားခံမယ်ဟေ့စက်ကောင်တွေအတဝင်လာပြီကွာလုံဆန်းလုံဆန်းထောင်မူကြီးကအရှုံးဖောက်လိုက်ပြီးပြောသူရောနားထောင်သူပါအားတက်သူရောဖြစ်လာကြ၏ မောင်တင်ဖေးသည်တဟာဟာရီပြီးစက်ပြောလေသည်ဒါနဲ့ကျွန်တော်ရဲ့ရဲရွှေရဲ့မောင်မုတ်ညဟန်မောင်စီတို့တိုင်ပင်ကြတာပါပဲကျွန်တော်နဲ့ရဲရွှေကတော့ခေါင်းဆောင်ပေါ်ဆရာဟုတ်ပြီသူတို့ကဘယ်ရက်ကလဲထောင်ဘလောက်အပြစ်ဒဏ်ရထားကြသလဲဟုတ်ကဲ့ရဲရွှေကတော့ထောင်၁၁နှစ်လူတက်မှုပဲဇာတိကတော့ဘကူဖောင်တော်တီပြင်မလုံးကပါပဲမောင်မုတ်ညဟန်တို့ကလဲ ဆယ်နှစ်သမားလူတက်မှုပဲမောင်မုတ်ကဗိဒါညဟန်ကဘကူမောင်စီကြတော့ဓာတ်ခုတ်မှုထောင်ခွနှစ်သမားတွန်တေးစာတိပဲဟုတ်ပြီဘာရီတိုင်ပင်ကြတယ်လေပြေးဖို့ရအစီစဉ်ဖို့ကွာလေရီတက်တွေထောင်မှုလောစော်လိုက်သည်ဟုတ်ကဲ့ဆရာတဖြည်းဖြည်းပေါ်လာပါလိမ့်မယ်ပထမရဲရွှေကအကြံပေးတယ်ကိုကိုလေးကျွန်းကိုရောက်ရင်ပြီမကိုသွားနိုင်တယ်အစားအစာလေးရှာနိုင်တယ်လှေအတွက် တက်တို့ဘာတို့လဲရှာနိုင်တယ်လို့ပြောတယ်ကျွန်တော်ကတော့ပြေးခဲ့ပြီးတောက်လျှောက်ပြေးခြင်းတယ်နောက်ကိုတော့လှဲမကြည့်ခြင်းဘူးတက်တွေခုတ်ဆရာလို့လဲမလို့အချိန်လဲမရဘူးတက်တစ်ချောင်းရရင်တော်ပြီနောက်ဘာလို့မလဲဆိုတာကျွန်တော်ကတိုးတိုးလေးပြောလိုက်တော့သူတို့သဘောပေါက်သွားကြတယ်အော်အော်အစိုးရမော်တော်ကိုမြင်ထားပြီဆိုပါတော့ထောင်မူကြီးကထောက်လိုက်ပြန်သည်ဟင်မဟုတ်ပါဘူးဆရာမော်တော်ကိုထည့်တော်မစင်းစ
ီထားကြတယ်။လေကမကြီးပါဘူး။ကုန်းပေါ်တင်ထားတယ်။တခုတော့အခက်ခဲရှိနေပါတယ်။အင်းဒါနဲ့ဟုတ်ကဲ့ဒါနဲ့ကျွန်တော်ကရဲရွှေကိုပထမစီစဉ်ချက်အရာထမင်းချောက်လှမ်းဖို့ရဲ။မောင်ကြီးကတော့စိတ်ကလားအိမ်ဖေးထောင်ထားတဲ့လှော်တက်တချောင်းကိုအလစ်တွင်ဆွဲပြီးဟွက်ဖို့ရဲ။ဒီနှစ်ခုအောင်မြင်ရင်နောက်အလုပ်ကိုဆက်လုပ်ဖို့ပါပဲ။တင်ဖေးသည်သူ့ရဲ့စီစဉ်ကိုပြောပြနေရာထောင်မူကြီးကတေချာစွာစိုက်၍နားထောင်နေ၏တင်ဖေပြောနေခြင်းမှာမကွယ်မဝက်ပြောနေသည်ဟုလည်းယုံကြည်ဟန်ရှိလေ၏ထောင်မူကြီးဥရွှေမောင်သည်မောင်တင်ဖေပြောပြသောစကားများကိုစူးစိုက်နားထောင်ရင်းကိုကိုကျွန်းပြန်တူရေသောဝိထုတိုတစ်ခုကိုတွား၍တတိယလေသည်ထိုဝိထုတိုတွင်ကိုကိုကျွန်းရှိထောင်ပိုင်နှင့်ထောင်မူတို့ကပုံမှန်ငါအကျဉ်းသားအချို့ထမင်းကြောက်လှမ်းကြသည်ကို
ခမရတို့ထောင်ကပြေးဖို့ထမင်းကြောက်လှမ်းကြတာလားဟုမေးပြီးစားစရာမရှိ၍ထမင်းကြောက်ကလေးအပြင်းပြေစားရန်ကိုမျှပိတ်ပင်ပုံနှင့်ထောင်ရာရှိများအတွေးလွန်စိုးရင်တက်ပုံကိုရေးသားဖော်ပြထားသည်ကိုသတိစား၍ပြုမိလေသည်အလौတစ်ခုတွင်ပညာတတိုင်းလဲမဟုတ်သည်အများကသဘောတူဆုံးဖြတ်၍လဲမှတ်မှန်သည်အတွေ့အကြုံနှင့်ကျွမ်းကျင်မှုကတခြားစီရှိလေသည်ထမင်းကြောက်ကလေးလှမ်းသည်နှင့်ဆုံးစာမမြင်သောပင်လေပင်ကိုလက်ပြကူး၍ပြေးကျင်ပြေးမည်ဟုထောင်ရာရှိများထင်ခဲ့သည်ကိုကိုကိုကျွန်းပြန်ဆရာကြီးတူကစာဖတ်သူရူအားပြက်လုံးထုတ်ခဲ့သည်မှာမောင်တင်ဖေထွက်ဆိုချက်အရဒါတော့ဘဲနယ်လဲဟုမေးစရာဖြစ်လာတော့သည်အလौတစ်ခုသည်မိမိညံမမီ၍မတွေ့ကြုံဘူး၍လွဲတက်ချော်တက်သည်ထင်တိုင်းမဟုတ်သည်ကိုဆယ်နှစ်ဆယ်မိုးအုပ်ချုပ်ခဲ့သောဖာစာပလာ၏အများဆုံးဖြတ်ချက်များမောင်မြင်ခဲ့ကမှားခဲ့ပြီဟုခဏခဏဝန်ခံရသလိုလဲကြုံတွေ့ရသည်အုပ်ချုပ်ရေးဌာနများသည်သူ့အတွေ့အကြုံနှင့်ရှိကြပေသည်မသိနားမလဲသူများကစဉ်းစားမရပဲပြောချင်တာရေးချင်တာလုပ်ကြပေမည်သူတို့ပြောတိုင်းရေးတိုင်းမဟုတ်သည်ကိုအခွင့်ကြုံမှပါဇက်ဟောင်းလောင်းနှင့်တို့ထင်ခဲ့တာလွဲတာပဲဟုအံ့ဩကြရပေလိမ့်မည်ဥပမာထောင်တွင်း၌သင်္ဘောပင်ရှိကထောင်ရာရှိများသည်ချက်ချင်းနှုတ်ပြစ်ခိုင်းတတ်သည်ကျဲဝန်းသောထောင်ကြီးများ၌သတိမူမိ၍အသီးအပွင့်ဝေစားမှတွေ့ရသောသင်္ဘောပင်ကိုချက်ချင်းအရင်မှခုတ်ခိုင်းတတ်ရာထောင်တွင်အတွေးခေါ်နက်နဲသည့်ဆိုသူများကတိတ်ယုံမာတဲ့ထောင်မှုပဲဟုကင်ပွန်းတက်လိုက်ကြသည်အကျဉ်းသားစားတာကိုမကြည့်လို၍ရက်ဆက်သူအဖြစ်သတ်မှတ်ကြသည်ထိုသူတို့သည်သင်္ဘောပင်ကိုခုတ်ပြီးတိုက်ရိုက်ကလှေကားဖြစ်ပြူပြီးအုတ်ရိုးကိုလွယ်လွင့်တကူကြော်တက်မည်ကိုတွေးကြမည်မဟုတ်ပါဘီ။သို့ဖြစ်ရာမြည်သည့်အလုတ်တွင်မဆိုးမတိကပါဇက်ကိုပိတ်အေးအေးနေသိထိုင်နေအကောင်သာထသွားမှကြိုးမှန်းသည့်အဖြစ်မျိုးရောက်သူမှဟန်ရေးပြလိုသူများသာကြုံတွေ့တတ်ကြောင်းထမင်းကျောက်ဇလန်းကဥရွှေမောင်အားအတိတရားပေးလေ၍မောင်တင်ဖေ၏စီစဉ်ချက်ကိုရှေးကထက်စိတ်ဝင်စားလာပြန်၏။တို့နှင့်သူသည်ကာယကံရှင်အားဆက်ပြောရန်တိုက်တွန်းမိပြန်၏ဒါနဲ့ကျွန်တော်တို့ထမင်းကြောက်လှမ်းတာနှစ်ပြီလောက်ရလာတယ်ဒီကြားထဲမောင်ကြီးကလည်းအနားတွင်ကပ်နေတဲ့စိတ်ကလားအိမ်ပြီးထောင်ထားတဲ့တက်ကိုဆွဲလာပြီးသေးသေးမြုပ်ထားလိုက်တော့လှေပဲလိုတော့တယ်ဆရာအင်းဟုတ်ပြီဒီတော့လှေကိုသွားသွားအရေးအကဲခတ်ကြည့်ကြတယ်ခတ်တာကလူလေးငါးယောက်တပြိုင်နက်ထမ်းချလို့ကလည်းမဖြစ်ဘူးအကြံရအတော်ကြက်နေတယ်ဒါနဲ့ကျွန်တော်နောက်အစီအစဉ်တစ်ခုကအကျဉ်းသားချင်းချင်းရဲ့ဆောင်းကိုရသမျှခိုးပြီးဟွက်ထားဖို့ပဲဆရာဟဲ့ဟဲ့ရွတ်တန်ရအောင်လေဆရာရွေ့နေတဟိနီးပြီနီးပြီလှေမြမြန်ရပါစေလို့မင်းတို့ပါဆူတောင်းကြကွာအနီးရှိနားထောင်နေသူအကျဉ်းသားများထောင်မှုကြီးကလှမ်းပြောလိုက်ရတဝါဝါရီလိုက်ကြ၏အဲလှေမရခင်လောက်ရကန်ရပုံကတော့ကျွန်တော်ပြောခဲ့သလိုပါပဲနေညာမွေလောက်ရတာကိုအကျဉ်းသားတွေဟာညာညာကြအိတ်ထောင်တန်ရအိတ်ချင်အိတ်ဒါမှမဟုတ်တန်ဆူးကြီးအတွင်အပြင်ထွက်အိတ်ချင်အိတ်ပင်လေလေကတိတ်ကောင်းတော့တဲပုံတဲ့အိတ်တဲ့လူလဲမနှဲပါဘူးဒါနဲ့တညာတော့ဆရာကြီးထောင်ချေခံစခန်း9မိုင်ဘက်နဲ့ကျွန်တော်တို့လေရင်စခန်းကိုသွားရမှာသုံးတဲ့မော်တော်ဘုတ်ကလေးရောက်လာပြီးထောင်နာကတရားမှာကြိုးချီထားတာမြင်ရတော့နေပဟားဆိုပြီးဝမ်းသာသွားကြတယ်အောင်မေကုတူကအတုံးလိုက်အခဲလိုက်ကောင်းလာပြီကွထောင်မူးကြီးပင်အာတက်လာဟန်ရှိဒါနဲ့အရိညမှာကျွန်တော်တို့လည်းအပြင်တွင်ထွက်အိတ်ကြတာပါပဲည10နာရီလောက်ကြတော့စူးတန်ဂျိုးတန်းအောက်တဲကိုရက်ပြီးကျွန်တော်နဲ့ရဲရွှေကအရင်ထွက်ပြီးမော်တော်စီသွားကြတာပဲနေဦးအဆောင်တွေမမြင်ဘူးလားမီးတွေဘာတွေကောမရှိဘူးလားအဆောင်တွေလည်းရှိပါတယ်အင်ဂျင်မီးလည်းရှိပါတယ်ဒါပေမဲ့အလစ်မှာထွက်တာပါပဲမော်တော်နားတော့မီးရောင်မရှိပါဘူးဒါနဲ့ကျွန်တော်တို့ကြိုးဖြည့်ပြီးရေရင်ဆိုးလောက်ကဆွဲကမောင်မုတ်ရဲ့မြဟန်ရဲ့မောင်စီရဲ့ကိုတာဝန်နဲ့ကိုစောင်းတွေတပွေကြီးနဲ့လိုက်လာကြပြီးယူလာတဲ့တက်တချောင်းနဲ့ရက်ပြီးထွက်လာကြတာပါပဲမင်းတို့အထဲဆက်အကြောင်းနားလေသူပါလားတယောက်မှမတက်ကြပါဘူးဆရာကျွန်တော်တို့ကလည်းပဲချိတ်ဆက်ရှိမယ်မထင်ဘူးမော်တော်ကအမိုးမပါတော့ရွတ်တိုက်သွားဖို့ပဲစိတ်ကူးထားကြတယ်အော်အော်ပြောပါဦးဒါနဲ့ရေကိုရက်တံမကြအောင်တယောက်တလှဲလှော်လိုက်ကြတာတညလုံးပဲခတ်တာကရွက်တိုင်ဖို့
တိုင်လူနေတယ်ဒါနဲ့ဘာပဲဖြစ်ဖြစ်ဆိုပြီးမျောချသွားတာမနက်ခုနှစ်နာရီလောက်မယ်စပွဲကျွန်းခေါ်တဲ့မိပြကျွန်းရောက်တော့အာရဝန်တာနဲ့ကျွန်းပေါ်တက်ကြတာတကယ်လဲမိပြအလုပ်သမား80လောက်နဲ့တိုးနေတော့တယ်သူကိုယ်တိုင်ကလာကြတယ်လို့ဆိုတယ်ဟောဒီတော့ဝိုင်းဖန်းကြရောလားဟာဘေးရမလဲဆရာကျွန်တော်တို့ကဟိုလိုလိုဒီလိုလိုနဲ့ပြောပြီးထမင်းအောင်တောင်းစားကြတယ်ဒီကျွန်းမှာဓာငှပြီးတက်ခုံရွက်တိုင်ခုံနဲ့တနေ့နဲ့တညကြတယ်ထွက်ခံပြီးထမင်းအောင်သုံးပြီလောက်ချက်လိုက်သေးတယ်ဟဲဟဲနေဟာကျွန်တော်တို့လှေကိုလှော်ပြီးထွက်ကြတယ်ရွက်တိုက်ရင်ထောင်ကျွန်းကမြေမှာဆိုးလို့ရွက်ကိုမတင်ကြသေးပဲခလန်းလန်းရောက်မှကို့လူတွေကိုအော်ပြစ်ခဲ့တယ်တို့ထောင်ပြေးလာတဲ့အကောင်တွေဟဲ့လို့အာရဝမ်းသာပေါ့ဆရာဒါနဲ့ကမ်းပေါ်ကဘာပြန်អော်လဲဆိုတော့ဒိုလဲတည်ပါတယ်ပြေးကြဟေ့ပြေးကြတဲ့ဟဲဟဲမှတ်ကြရောတိတ်ကောက်အိတ်ဖောင်းမေးထောင်မူးကြီးကဟဲလိုက်၍ဇက်လိုက်ကြီးတင်ဖေအားအားကြဟန်ဖြင့်အကျဉ်းသားများဟဲလိုက်လေသည်မောင်တင်ဖေကဆက်ပြန်သည်ကျွန်တော်တို့ဆိုကတနေ့လုံးလှော်တာပဲရွံ့မတရဲဘူးစားစရာကထမင်းကြောက်နှစ်ပြီးမိပြကျုံးကရလာတဲ့ထမင်းကသုံးပြီးရေတပုံးအုံသီးနှလုံးဒါပါပဲကျွန်တော်တို့ကပြည်မကိုသုံးရက်တည်းမသွားရဘူးလို့မှန်းထားတယ်အော်အင်းရေချောင်းခရီးသွားဘူးတဲ့လူပါသလားဟင်တယောက်မှမပါဘူးဆရာပဲချိတ်ဆက်မှာစီလဲအတော်ပါတယ်စိတ်ထင်တပုံးလောက်ရှိမယ်တယောက်ကလက်စော်ပြီးဆက်ကိုသွားနှုတ်တာတဖုံးဖုံးနဲ့ဆက်နိုးလာတယ်ဆရာဟာတိတ်ကောင်းပေါ့ဟုတ်ကဲ့ဟဲဟဲနောက်တော့ဟိုအကောင်ဘာလုပ်လိုက်တယ်လဲမသိပါဘူးဖို့ရှူဆိုပြီးဆက်ရက်သွားတာဘလို့မှလုံးမရတော့ပါဘူးဟဲဟဲဟာငါလက်ခွေးဟန်ကြခါနီးမှအတင်းရိုက်နှိုးရော်ပေါ့မောင်တင်ဖေနဲ့အကျဉ်းသားများတဟာဟာရည်ကြပြန်သည်ဒါနဲ့ဆရာကြီးကဲမထူးဘူးဆိုပြီးတနေ့လုံးလှော်ကြတော့တယ်ညကြမှရွက်ကိုဖွင့်လိုက်တာအိုးဘာပြောကောင်းမလဲရိတ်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 နဲ့နေတာပဲတဲကြံပိုင်ကြတာကိုဒါနဲ့နေုံရေလန်းနားမလဲပဲနဲ့ဘလို့ကြည့်ပြီးဘဲကိုမှန်းသွားကြတယ်ထောင်မူးကြီးကငါးစာဖြစ်ကုန်မှစိုးရွေလာမသိမေးလိုက်ပြန်ဤဟာဒါတော့တော့ဖြစ်ပါတယ်ညာဆိုဒူဝန်ကျဲတို့ခုနစင်ကျဲတို့မှန်ပြီးချတာပါပဲအဲ့လေမခေဘူးဟာဒါနဲ့ပြီမဘတ်ကမ်းရိုးကိုမိုးလင်းတော့မြင်ရရောပေါ့ဟုတ်လားထောင်မူးကြီးကစကားကိုကြော်တက်မေးလိုက်ဟာဘယ်မြင်မလဲဆရာကိုလဲတခုသူ့လဲတခုဘာတက်ကြတာမှတ်လို့မနဲ့လေမိုးလင်းရောဘယ်ကဘယ်လိုရောက်ကြမှန်းတော့မသိကြတော့ပါဘူးလှေဦးတက်ရာရောက်ချင်ရာရောက်ဆိုပြီးချကြတော့တာပါပဲဟဲဟဲတောက်ကျုံနေကဘာကိုပတ်ကြတော့မယ်ထင်နေအကျဉ်းသားများတဝါဝါရည်ကြရာမောင်တင်ဖေသည်မျက်ရည်ထွက်အောင်ပင်ရည်လိုက်လေသည်မနှက်မိုးလင်းတော့မှပဲဒုက္ခတွေ့လာတော့တယ်ဆရာလာလိုက်တဲ့လှိုင်းလုံးတွေတောင်လောက်ကြီးတယ်ကျွန်တော်တို့ဆိုတာငငယ်တုန်းကတစ်ပင်ပေါ်ကျိုးတစ်ချောင်းချီပြီးဒန်းစည်းသလိုပါပဲအော်ရဲလူအော့အန်တဲ့လူအန်ဟာနေုံနေုံမင်းတို့ပြေးတဲ့ရက်ဘေးရက်လေအင်္ဂလိပ်လို29နှစ်လပိုင်း1960အဲ့ဒီနေ့ည17နာရီပဲဆရာ alright ဆက်ပြောစမ်းထောင်မူးကြီးကပြန်ပြောအချင်းသားပြူနောင်ကဝင်ပြောလိုက်လေသည်ပင်လေတဲ့ဘာတွေတွေ့တော့ကိုလူဟေးတောက်ကျိုးနေအမေးအဆန်းထူတဲ့လူသူထောင်ကပြေးကျင်ပြီထင်နေပင်လေတဲ့ဘာတွေ့ရမလဲရေကိုတွေ့တယ်ကွာရေကိုထောင်မူးကြီးကတပည့်ဟောင်းအားတင်ဖေးအစားအပြေပေးလိုက်၍တစ်ချက်ဟားတိုက်ကြပြန်သည်ဟားတိုက်၍အပီးတင်ဖေးဆက်ပြန်၏ပင်လေတဲ့ထူတာတော့ဘယ်မရှိပါဘူးဒါပေမဲ့တခုတော့ထူးထူးဆန်းဆန်းမြင်ရတယ်ပထမတော့ပင်လေတဲ့ကျွန်းပေါ်နေတယ်လို့ကျွန်တော်ထင်ခဲ့တယ်နောက်တော့မဟုတ်ဘူးပြို့လင်းရှူးဆိုတဲ့ငါးတွေပဲတကောင်တကောင်ကျွဲလောက်နွားလောက်မကဘူးမေမေကြီးတွေအုပ်လိုက်ပဲဗိတ်သားမောင်မုတ်ကပြောတယ်လင်းရှူးဆိုတဲ့ငါဟာပင်လေမှာဒုက္ခရောက်တဲ့လူတွေကိုကယ်တဲ့ဗျငမန်းတို့ဘာလို့ဝင်မဆွဲအောင်ဝိုင်းပေးတဲ့သူတို့ကိုလူတွေကတတ်ရင်လေလူမှာဘေးဒဏ်ထိတတ်တဲ့ဤဒီမှာမှတ်ချက်အဖြစ်ဘိတ်ဒဝေနှင့်ရခိုင်တို့က၎င်းငါးကိုလင်းရှုဟုခေါ်ကြသည်ဗမာခေါ်လပိုင်ဝါလင်းပိုင်ဖြစ်သည်လပိုင်စီကိုကြားဘူးကြပေလိမ့်မည်လပိုင်စီကိုအကျောချင်းပြေအောင်ဆေးအဖြစ်လိမ့်တတ်ကြ၏
mountain phê thì sắp dàn đi. Đi ngá rì gà, lại anh ta rông tây mà bỏ bù, dì nhìn mà bỏ rì. Tên bò rì lì rì bia yên, chết chinh yào là đất đề rì bia. Chân nà rù lì nà sù ra, vãi nì ra bì. Chào xìa gà lì cao nò, chân nà rù à cao nà cao ngà. Đà kê rì tên nì yài bà mè lô lù, à tò sà khá mẹ à tì rì. Tên nì lông vãi thà bì, nhà chà mà, bia gông chà rì bia. Mountain phê thì bíu nào à, lê bíu nì à. A lâu nhẹ nhẹ chạy. Đi lô nè bè, bên lề đi. Này yên nay nhà đi đi. Tây áo tơ lê ấy bi, chụp phim là lại đó. Nào tên này nè, con nhà này làm mà. Bên lề cũ tên bố chỉ đơn xin, phía đó là tui à đấy. Tên bố hả, ở đó luôn đó bị mà, bị người là rồi đấy. Chân nào ruga, lề bố cả vừa đi lục bia cho rồi. Tên bố chỉ cả giờ bị, chỗ lề cả chả bị là bao bì. Chân nào ruga xây thêm, thì tên bố hả bị mà đó mày, mua làm nhà ngô, vẫn cả mày thêm bị. Tại biểu giá ra bà bê. Chân nào rút tên bố bố á lông yếu đồ. Chân nào rút mô tô gà lì gù. Tên bố chi nào gà. Chú xoay bì yu là khê rì. Tên bố bố bà mà rì bà lạ bia. Tù gà vinh thao lạ yì. Tây áo mà mà tuy phú bù bia. Lê hàn chê à nè bê biểu giá yà rì. Tên bố bố mà rò xây mà bê. À xa tàu xì gà rà xù rà à xàm bê. À yà tàu bà lạ tì rì. Đi lô nè tên bố chi bố lì yà tà chà rì. Singapore xây gàn yào đà nè đập yà nè. Chúng ta rút cuộc sẽ gần nát tình yêu xưa, bà má tình yêu của tòa đá bà bê. Ý đi mà mất chạy phê, gặng sư vô yông phê bê lê mì. Bà má tình yêu gà trở rô gây xa yê là, tà vô gà vô mê bè yì. Ha, trở rô bê gặng xa bà rê, tà mà chì gặng sư vô thiên yà yì. Ú nhê mong gà tê gây xa yà bà bê. Chúng ta rút gà bê bà lô, nàn đô yuà gà lù khát đi nhá thà chà rê. Bê tà mà mô gà bà rô, hẹn chà rà bò. Tàm mà chì hà, tì áo gù, à vinh nà sâu, phân nà tì yàn đào bì xà rì. Tì lù nè bè, tàm mà xì, ngài yà lào lè nì yò, tàm mà chì gà chì nà rù, thang bì mạng tì rò rì. Bà mà tì rìn xà rì mà bà rì thiên bà yì. Tàm mà chì gà bà bìo tì lì, tà u gà vinh xòp yàn dì. Mà bìo yà bà bù, khám yà rù mà yà bìo yò bò lù tà, bìo bì, gàng gàng mù mù, chùi xà dì rì. Nào tò lè vè tì yà yà, Singapore thang gù bù lì tà bà bì. Singapore thao mà bà lù xa tàu yà tà lì. Thao chì nì gà bà lù lì. Thao mù jì gà nàng ngàn giá thao chàng tì lù yì. Mì hàn xì. Thao ngà rò giang gong thao lò nì nì jì bà rì. À jìn tà chào yà lò xì rì lù bìo jà rì. À xa tàu gà rò gàu mà rì. Ngà hìn tà khuà à mì bà rì. Thà mì nè xà bù xì ngà ngà bìo tà lòng lì à mì bà rì. À lù lì bà rì. Ê xàng gà rò tì mà gà mù tì chà mà rì. Mì nù bà lù lù yà tà lì. Bà lâu chà tà lì. Bà mà mà lâu yà bà bù. Chân nà rù gù à châu tà rì nè à tù thà bà rì. Thao nè mà nà sà tông yà chà bà rì. Ê thao nì gà rò bà mà bì mà lù tì tà mà hò bà bù. Tông thà tà jì rì bà mà bì mà lù sù bì tà khàn gù tông lì xèm ế yà bà bù. Tì yào tà khàn bà bì. Thao nè mà lì lù mù nè gà là rì bè tùy yà bà rì. Bà mà zà gà bìo mì yà rò tì bìn zì à gàu nà bà bì. Dà nè chân nà rù gà tà chèn hì hì sù rò à lông yì nì chà rì. Nào đó chân nà rù gù à sông thà radio xì rì à khám à bìa ông thà rì. Hù gàng rì gà ế thang tà lò radio tà lò xì rì xìa. Nhà ế yà vinh lì radio tà nè bà nè sù rò xìm bà bì. Nà thang nì tùm yà nè thang jì bìo bìu nàng dì tàu tà chà khao lạ yì tà wà wà phì gòng jà yà. Hù dè bìu nàng dì thang nì yà ong tì chù zà bù gàu nè. Thà mì sà bì ngà bìo dì tà lò nàng yà dì rì sù rò. Mẹ lù bù xe nè lù nè ăn gái bè. Thao mù jì gà bìu nào à, gàu yà tù gà rì tù, yà ông tùn bì lạ yì. Bìu nào dì tè hè hè, jì nè lè dì. Nào tò, chân nò rù gù bà mà tìm bò, xuè bì yì nè, bà mà yè dà rì lạ khò bì, yên xìn thao ngù bù lạy dà bà bè xìa. À tòa rong gà nàng gà tìm bò bà mà, xìn gà dà lò, à bìan gà lạ thị tà gà gà nè, tìm mì nè bà bù. Xìn gà bù gà lạ khò rè nì hà, nà sà gù yà tông lạ. Tà thang gù yà chào xè nì sù rò, thua bì rì nì gà yì tùa yìn, tà lạ tì rì bà bè. Ín, thà nè mì nù khu tòa rè mò tò gò, bìàn xuè lạ dì lạ. Hò kè, ẹ rà bìò hù mì nì rì. Chân nò rù mò tò gù, nàng ngàn chà tì mò nè xuè lạ rò, yì wèn bì mìu tà nè, chù gù phiò chà lạy bà rì. Dì mò tò tà xì yìn, chân nò rù gù, nì yà xì mà, tìng khè mù lù bìò rì. Mò tò nì tòa rà tì nà rà bì. À mè nò xì yà yì. Thì tìm bò nè tùy ra gò bè mà gàu mà bù. Bà phía lù lè sù, chân nò rù tìm bò bò yào bì, tìm bò tà nì dà, khâu yà rì. Càng yù răng gò mì yà rà bà bè. Tè kè lù dà jì nè mà tùy yì,
ကျွန်တော်တို့မတင်ကရွတ်တက်ရနှစ်ရက်ပေါ့ဆရာအခုတော့တင်ပေါ်ကြီးကားမှုနဲ့ထောင်ပြေးတာကနှစ်နှစ်မော်တော်ခိုးသွားတယ်ဆိုပြီးထပ်ဆွဲတာက၄လထပ်တိုးသွားတာပါပဲမောင်တင်ဖေသည်သူ၏ကိုကိုကျွန်းထောင်ပြေးရာဇဝင်ကိုအဆုံးတတ်လိုက်လေသည်ကဲပြုနောင်မင်းလိုမဆုမပို့လောက်တာနဲ့မကွာလားလုံမဲလို့ရာဇဝင်တွင်သွားတာပဲမဟုတ်လားဟာဆရာဒါတွေကတသက်ပလိတ်လို့လို့ကျွန်တော်ထောင်ကြတာပါအရင်တစ်ခေါက်တုန်းကဘိုင်စကုပ်ကြည့်နေရင်ကထောင်တဲဆွဲသွင်းလိုက်တာပါပဲပြူနောင်ကသူ့ရဲ့အပြစ်ကိုရေအားလွှဲလိုက်အေးလေမင်းကအလကားနေရင်ထောင်ကြခံရပုံအများကထင်သွားအောင်ပြောနေတာကိုဘိုင်စကုပ်ကြည့်ရင်ကပိုက်နိုင်တာမှထဲ့မပြောပဲလားအကျဉ်းသားများတဝါဝါရေလိုက်ကြသည်ထောင်မှုကြည့်သည်မောင်တင်ဖေဟာတခါမှားခဲ့သည်ကိုနောက်ထပ်မှမရန်ပြောပြပြီးထောင်ပိတ်ချိန်ပင်နီးကပ်လာပြီးဖြစ်၍ကိုကိုကျွန်းထောင်ပြေးရာဇဝင်ကိုအဆုံးတက်လိုက်လေသတည်းမြောင်းမြမောင်ကိုမိတ်ဆွေများခင်ဗျာအခုဆိုရင်တော့ဆရာကြီးမြောင်းမြမောင်ကိုရေးသားထားတဲ့လမ်းမတော်ဖို့တုံစင်ဖို့ထွန်းအပါဝင်ထောင်တွင်းဝိထုတို့များစာအုပ်ကိုဖတ်ပြလို့ပြီးဆုံးခဲ့ပြီပဲဖြစ်ပါတယ်အခုလိုမျိုးနားထောင်ပေးခဲ့ကြတဲ့မိတ်ဆွေအပေါင်းကိုလည်းကျွန်တော်တို့ရဲ့ Listeners Heaven Channel ကနေကျေးဇူးထူးပဲတင်ရှိပါရခင်ဗျာမိတ်ဆွေတွေအားလုံးလည်းတရားအေးချမ်းတဲ့နေကလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါရခင်ဗျာ